Dabewin Entertainment ကနေမြန်မာဆက်သွင်းသစ္စာထားနှစ်ပါးသောရှင်ပြိုင်ပွဲအမည်ရတဲ့အကပြိုင်ပွဲကိုမြန်မာနိုင်ငံတဝမ်းမှာကျင်းပပြုလုပ်သွားမယ်လို့သိရပါဗျ။ဒီလိုပြုလုပ်သွားမယ့်အကြောင်းကိုဇွန်လ10ရက်နေ့ကရန်ကုန်မြို့ဆရာဆန်လမ်းပေါ်မှာရှိတဲ့ဆရာဆန်ပလာဇာမှာသတင်းစာရှင်းလင်းမှုပြုလုပ်ခဲ့ပါဗျ။အဆိုပါနှစ်ပါးသောအကပြိုင်ပွဲနဲ့ပတ်သက်ပြီး Dabewin Entertainment ကဒါရိုက်တာဖြစ်တဲ့မတ်ထီထီမြင့်ကအခုလိုပဲပြောပါဗျ။စီစဉ်ပြပုံလေးရဒီလိုမျိုးအဓိကတော့ဟိုဖောင်နာအနေနဲ့ဥဝင်မောင်နဲ့မအားအကိုတွေပေါ့နော်အကိုတွေပဲမိသားစုအကိုတွေပဲပေါ့ဥဝင်မောင်နဲ့ဥကြည်ဝင်းတို့ကနေစပြီးတော့ဒီလုပ်ငန်းလေးကတိမ်မြုပ်ပြောက်ကွယ်နေတာပေါ့လေဒီမြမအမှုပညာနဲ့ပတ်သက်ပြီးတော့တိမ်မြုပ်ပြောက်ကွယ်တာလေးဖော်ထုတ်ချင်တယ်ဆိုတော့ရွေချက်ကလေးနဲ့မအားတို့ကစပြီးတော့ဒီလုပ်ငန်းလေးလုပ်ဖြစ်ကြတာပါစီမီစီကန်နေရတော့ညီမလေးအမွားတို့ကဒီဖောင်လေးထုတ်ပေးမယ်လေဖောင်လေးထုတ်ပေးမယ်ဆိုတာတကယ်တော့အမွားတို့ကဒီသဘင်ပညာရှိနေတွဲဆုံဆွေးနွေးထားတဲ့ဟာတွေအဓိကပါဝင်ပါတယ်အဲ့ဒါမှမြမမွေနှစ်တကယ်ကိုသဘင်အဲ့ဟာနဲ့ပတ်သက်တဲ့ဟာတွေကိုပဲမမကသဘင်စစ်စစ်ကိုပေါ့အဲ့ဒါကိုပဲလုပ်မှာပါ Dabewin Entertainment Service ကနေအခုပြိုင်ပွဲကြီးကိုပထမဆုံးအကြိမ်ကျင်းပပြုလုပ်တာဖြစ်ပြီးပြိုင်ပွဲကျင်းပပြုလုပ်နိုင်မှုမြန်မာနိုင်ငံသဘင်ပညာရှင်များအစီအယုံဗဟုနဲ့ညှိနှိုင်းတိုင်ပင်ကဇာတ်သဘင်လောကကတက်သည့်ပညာရှင်တွေကိုအသိပေးဆွေးနွေးကြတာဖြစ်တယ်လို့သိရပါဗျ။မြန်မာဇာတ်သဘင်နှစ်ပါးသောပြိုင်ပွဲနဲ့ပတ်သက်ပြီးမြန်မာနိုင်ငံသဘင်ပညာရှင်များအစီအယုံဗဟုကပြန်ကြားရေးမှူးဖြစ်တဲ့မက်ဘရမြားကေခိုင်ကအခုလိုပဲပြောပါဗျ။ပြိုင်ပွဲကအမတို့ကျင်းပနိုင်ဖို့အတွက်စူးစမ်းနေတာပေါ့နော်အခုချိန်ကတော့ဒါပေမဲ့လို့ဒီဟာကိုအမတို့ကတော့ဖြင့်လုပ်နေပါပြီလုပ်ပါတော့မယ်ဆိုပြီးတော့မီဒီယာမိသားစုတွေကိုအသိပေးရှင်းလင်းတာဖြစ်ပါတယ်။ဆိုတော့ဇာတ်သဘင်နဲ့ပတ်သက်ပြီးတော့ပြိုင်ပွဲလုပ်မယ်ဆိုရွေးချယ်စရာတွေကများပါတယ်။ဆိုတော့အမတို့ကတော့နှစ်ပါးသောပြိုင်ပွဲပေါ့နှစ်ပါးသောပြိုင်ပွဲဆိုတာလုပ်လဲမလုပ်ဘူးအငိမ့်ပြိုင်ပွဲတွေကတော့လုပ်နေတာတွေ့ပါတယ်နှစ်ပါးသောပြိုင်ပွဲကမလုပ်ဘူးလုပ်လဲလုပ်တင်တယ်လို့ထင်ပါတယ်ဘာလို့လဲဆိုတော့နှစ်ပါးသောဆိုတော့ဇာတ်ပင်ဖြောပြမှုဒီအခုချိန်ထိပြိသက်ချစ်ခင်ညံနိုးတဲ့နော်ပြိသက်ပျော်တယ်နှစ်ပါးသောကြည့်ရလို့ရှိရင်ဆိုတော့ဖြောပြမှုကလည်းပြောင်းလဲလာတယ်ပေါ့နော်မြေဝိုင်းနှစ်ပါးသောမြိုင်ဒနှစ်ပါးသောနန်းဒနှစ်ပါးသောစသဖြင့်ဖြောပြတင်ဆက်မှုကလည်းခေတ်ဆက်ဆက်ပြောင်းလဲလာတယ်ဆိုတော့အဲ့ရေစည်းကြောင်းလေးကိုလည်းပြန်ပြီးတော့ပေါ်ထုတ်ပေးချင်တာပေါ့ဒါကြောင့်မို့လို့ဒီရွယ်ချက်တွေနဲ့ဒီနှစ်ပါးသောပြိုင်ပွဲဆိုတာလေးကိုလုပ်ဖို့အတွက်အမတို့စီစဉ်တာဖြစ်ပါတယ်။တမတ်ချက်တွေကတော့အခုမှအမတို့ဒီသက်ဆိုင်ရာပညာရှင်ကြီးတွေစီကနေဩဝါဒခံယူဆဲပဲရှိပါတယ်။ဒီပြိုင်ပွဲကြီးကိုအခုနှစ်ဩဂတ်စ်နဲ့စက်တင်ဘာလကုန်တို့မှကျင်းပပြုလုပ်သွားမှာဖြစ်ပြီးပြိုင်ပွဲစီမင်းစုချီမြင့်မှုတွေပြိုင်ပွဲဖွံ့ဖြိုးရေးမှုတွေနဲ့ပတ်သက်ပြီးအသေးစိတ်ကိုညှိနှိုင်းမှုအပြီးမှာထုတ်ပြန်ကြေညာသွားမှာဖြစ်တယ်လို့သိရပါတယ်။